là-bas. Là, très bon. Hai bố. Bây giờ đó cho mọi người mà nó mà nó lấy cái bàn đó vừa ra cho nó nhưng mà điều đó con nó chỉ mất tiền thôi nó thì vừa để kêu chi đồ con miệng ra là chi lại cho nó quê đó không mà đó tao quên lại rồi nó để kêu nhai sang này chết lại rồi nó quê đó lấy chứ bao nhưng mà đó xong mà thấy nó không nhai chỉ đi bảo vậy Okay,
哎，
ပါကနော်ဆောင်းချေတဲ့လောမှာวะไอ้บ่ไอ้วะมาไอ้วะมาเอาบ่ทีนะบ่าแล้วทีเลยอ่ะเดี๋ยวๆอาไปบ่าเลยจ้ะเนาะจะไปก็ไปอ่ะไปก็ไปแต่อันนี้ว่าจริงโอเคตาจิไม่ได้กูเนี่ยဒီနေ့စကားကတော့တလုံးခက်ပေါက်ပြန်ပြီဗျ။အကြောင်းအဲ့ဒါကိုနိုင်ရောနိုင်ပါလား။ပမာဝဲနိုင်နိုင်တော့ရနော်။နိုင်ပါမယ်။နိုင်ပါမယ်။ဟာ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 ။ကျင်းဟတ်ကျန်ရမှာနော92ပါเนาะ92ပါငါတော့6မှတ်2မှတ်ပါเนาะထိုင်ရတော့နမမြန်မာတော့6မှတ်ပါဗျာကဲကဲ2ပြတ်ပါဗျာเนาะငါတော့ဆယ်မှတ်2မှတ်ပါလူကြီးစားပရိယာတော့လူကြီးဘောမှာတော့တောက်ချောက်ဝမှတ်ရနေဗျာတောက်ချောက်ကဒီတော့ဒီတော့ဘာလို့လဲ
သူတန်းမှာနော先嘛那都这样嘛哎三倍的嘛好多人啊将来有的现在有的你不要你妈的买大别无所谓的咱们好的将来交出来对呀呢咱就把它将来交出来你们的主板呢把我看看你们的主板呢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 今が3キャンマルの3キャンマルの3キャンマルの3キャンマル3キャンマルの Jan 3 ba, jom naik sampai ba. Lainnya jola. Okay ba, no? Go ahead.
အဲ့ဒီတော့ဘယ်လိုလဲ။ဟောကျန်နေတော့လည်းမားနေပါတော့။ဟုတ်ကဲ့ပါနော်။ပို့ပါဗျ။လိုက်ပါနော်ဟိုကတိုင်းလေးလွယ်သွားတာနော်ဟိုတန်းပါဗျာခါတော့ဒီမဲ့ကျွန်တော်မြန်မာကတော့ဆယ်မှတ်ပါမှာနော်ဟဲ့ဖိုင်ဒါတော့ဖြစ်လာပြီနော်အဲတော့တမချင်းတော့တော့တိုက်ပါဘူးဘူးဟိုတော့ဖိုင်တမ်းမှာနော်မဲလေးဆန်လေးပြတ်တယ်တိုင်းအောင်哎呀，那么你们怎么搞的呢？down five ပါဗျာ five ပါ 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 five ပါ
်ရဲမှာလားနော်ပါပါလေးတိခဆက်အလဲပါလားနော်ဆက်အလဲပဲမဟုတ်เลวะสิบาละเนาะสกมะโอเคเอามาบาละเนาะปาบิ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 สิบเลวะมาสิบเลวะมาอุมาเนาะอาปีเลยเนาะตัวนี้โอเคบาละเนาะตัวจ้องเสี่ยบาละนี่เนาะจ้องเสี่ยบาละท้ายขึ้นบาละโอ้โหช่วยเชื่อด้วยครับဘယ်အတိုင်းကြွရတော့ကောင်းလာတန်ဟောလေဗန်စစ်ပါဗျာနော်ဟုတ်ပါလေဗန်စစ်ပါလေဗန်စစ်ပါဗျာโอเคပါဗျာလက်မြေတော့နော်အပီးနေအပီးရောင်းစားတော့ပွဲလေးရှိရတယ်နော်ဒိုင်းစီယာဘုံတိုင်းနှစ်ယောက်ပါတော့နော်ပါဘီပါဘီစားတော့နော်လုံးချက်ပေါက်ပြန်ပြီဗျာနော်တွဲရှစ်ပါဗျာပြေပါညီမရေတော့ကျွန်တော်ဒုတိယမချိဘဲမှာတော့တိုက်မဲ့လို့မရှိလို့ဘူးဆောမကွာနေတယ်နော်စစ်တွဲပါလားနော်ရှေ့ရထတင်တော့ကျောင်းလိုက်ကန်နေဘာလို့လဲဟာဘာလို့လဲဘာလို့လဲဒီတွေ့ပါဟာဘာလို့လဲဆက်ရင်တွေ့ပါလားနော်เออไอ้เว้ยขึ้นล่ะแกเนี่ยแล้วทีนี้เนี่ยซาโลก็เอานําลงสะปอกเลยจ้ะเนาะไอ้ด้วยป่ะไอ้ด้วยอ่ะครับโอเคไปไปครับไปซะแล้วโอเคไปซะแล้วไปบาโหโหโอเคโหนี่เအဲ့တော့နော်ဒီစတော့တော့ထပ်ပေါက်ပြန်ပြန်နော်9တွဲတော့ဖြစ်လာပြီဗျ
နိုင်တွေ့ပါတွေ့နိုင်တော့တော့တွေ့နိုင်တော့ပေါ့တွေ့နိုင်ဒီနေ့မတင်ပါရမယ်နော်။တကယ်ကတော့ဒီရောက်ရွေးမရှိဘူးလားဆိုတော့ကိုမင်းကျင်နိုင်မှာနော်။ကိုမင်းပြန်ပါတစ်ချက်ဝင်ကြည့်လိုက်ပါ။ကိုယ်ကိုယ်နိုင်ပါလားနော်။ဘုံမလောက်ပါရပါနော်။နိုင်တွေ့ပါလား။နိုင်တွဲပါလားနော်ဘယ်ချင်းချင်းနိုင်မှာကိုဘယ်မှာခက်တာလဲကျွန်တော်ရှုချင်းလုံးအတူတူမှာပါနော်ဆိုရင်ဘုံနိုင်ပါရဲ့နော်။နိုင်ပါရဲ့နော်။နိုင်ပါရဲ့နော်။အရင်မတွေ့ဘူး။ဘယ်လိုတောင်မှမရှိဘူး။ဘယ်လိုလဲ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 ။ဘယ်
Okay,
Leva ma Thế gì à? Là chuyên bình thì lâu rồi, nghe tôi bây giờ là chuyên bình thì lâu rồi. Để mà hậu tổng hóa. Ồ. Ê. Lemme ma? Vai, mano.
11မှာနော်11မှာလေကြည့်နေတော့ဘူးကနော11ပါတယ်နော်11ပါတယ်11ပါတယ်နော်တော်လိုက်ဆိုပါတယ်နော်ဘုံဘုံတော့ဝဲတော့
လာနိုင်ကြတယ်ဘာလာနိုင်မချေဘွဲမှာတော့15မှ12မှနဲ့တို့လူလေးကျန်လေးကြောင်းတိုက်ကိုလူလေးရမှာဒီပြတ်တော့ပဲအနိုင်ရရှိသွားပဲနော်ဒုတိယမချေဘွဲမှာတော့ကဲတိုင်းမှာချီအပ်ပေးတဲ့အန္တရာယ်ကြီးများအားလုံးကိုကျေးဇူးပါပါနော်တို့ဒီဘွဲပြီးရင်တော့တို့ခေါ်ကြီးကြောင်းဆရာအောင်ကြီးနဲ့တို့ထိုင်းကစားသမား2ယောက်ကြီးကြီးနဲ့အမန်ရဲတို့နှစ်သုံးကျေဝဲရှိပါသေးမယ်နော်။ဒါမှကျေးဇူးအပ်ပေးတဲ့ဝန်သားရှင်ညီတို့များ။ကဲအားလုံးကိုကျေးဇူးတင်ပါရစေနော်။ကျောင်းဆရာအောင်ကြီးခေါ်ကြီးတို့ရဲ့နှစ်သုံးကျေဝဲလည်းဆက်လက်အပ်ပေးကြပါမယ်နော်။ကျွန်တော်ပြီးရင်အဲ့ဒါလိုက်လေးချပြီးတော့ပြန်လာပါမယ်နော်။ကဲအားလုံးကိုကျေးဇူးတင်ပါရစေနော်။ဒီပွဲကတော့ဒါတို့မျိုးလေးကျောင်းတိုက်ရဲ့ထဲတို့ရဲ့တို့မခံရင်သိတဲ့ကျောင်းသားအားလုံးမှုတွေတို့မချေဘဲတော့ကောင်းဆုံးတို့အတိမပြုပါမယ်နော်တို့ဆုံးကြီးတက်ဆိုင်နိုင်တဲ့တို့မျိုးလေးချောင်းတိုက်ရတဲ့တို့တော့အကောင်းဆုံးကစားသမားအဖြစ်တော့အတိမပြုပါမယ်နော်ကဲအားလုံးကိုကျေးဇူးတင်ပါတယ်ဗျ